အငင်းစကားများတန်တရာစကားများဒီပစ္စည်းမျိုးခမည်းတော်ဆိုင်မှာမလိုသေးဘူးထင်ပါရဲ့ဟူသောစကားမျိုးသည်မွဲပါနဲ့ဟုပြောသည်နှင့်မချကြည်ရဲစွမ်းတက်သည့်ရှိခြင်းတန်တရာကင်ခြင်းငါပြောလျက်အောင်မှာပဲဟူသောစိတ်ကိုစောင့်ခြင်းသည်လွန်စွာခရီးရောက်၏အချို့ဖောက်သည်များသည်နောက်မှတဖြည်းဖြည်းမှဟူသောစကားများကိုသုံးတတ်၏ထို့အခါနောက်မှဆိုလျင်ဈေးကြည့်နေမည်အသုံးကျသောပစ္စည်းဖြစ်၍တစ်နှစ်နှင့်ဝယ်ရမည်ဖြစ်ချေကယခုယူထားမှစိတ်ချရမည်ကိစ္စအေးမည်ဟုသောအကြောင်းများကိုပြော၍ပြရမည်မိမိ၏ကုန်ပစ္စည်းအကြောင်းကိုပြောရ၌၎င်းအခြားကုန်ပစ္စည်းနှင့်မိမိရောင်းသောပစ္စည်းကိုနှိုင်းယှဉ်၍ပြရ၌၎င်းမိမိကိုယ်စလဲခံ၍လုပ်ကိုင်သောကုန်တိုက်များနှင့်အခြားကုန်တိုက်များကိုနှိုင်းယှဉ်၍ပြရ၌၎င်းအခြားကုန်တိုက်ပစ္စည်းများကိုရှုံချခြင်းမပြုအပ်ပေ။တနေ့တစ်၌မိမိရှုံချပြောဆိုဘူးသောကုန်ပစ္စည်းများကိုမိမိကိုယ်စလဲခံယူရောင်းချသောအခါများကြုံလာတတ်လေသည်။အချို့သောအသက်အာမခံကိုယ်စလဲများသည်ထိုကဲ့သို့သောမှားယွင်းခြင်းမျိုးကိုကျွလွန်တတ်သည်။အရှိကိုမျှော်မြင်ကြပါစေ။စကားပြောရ၌ရှေးစကားနောက်စကားညီ၍အချိတ်ဆက်မှန်ရမည်။တစ်ဆင့်မှတစ်ဆင့်အစီအစဉ်တည့်အောင်မှန်ရာကိုပြောရမည်ရောက်တဲ့ရာရာပြော၍စကားများတိုင်းအကျိုးမရှိကြမိမိကုန်ပစ္စည်းအကြောင်းပြောခိုင်မှာအခြားကုန်ပစ္စည်းမပြောရတစုံတစ်ခုသောအချက်အလက်ကိုပြော၍ပြသည့်အခါကုန်စင်ရေးလဲအောင်ပြောရမည်ဤအချက်မှလိုရာအချက်သို့အယံကူးတန်းခြင်းမပြုအပ်ပေအဖို့အကြောင်းကိုပြောရ၌ငါးချက်ထဲပဲ30ထဲပဲထဲပဲဟူသောစကားကိုမမေ့အပ်ပေဖောက်တယ်ကိုတိုက်တွန်းခြင်းမပြုရဝဲအောင်ဆွဲခြင်းဆွဲခြင်းကိုပြုရမည်၎င်း၏သဘောအတိုင်း၎င်း၏အသိဉာဏ်ဖြင့်ချင်းချင်း၍ဝဲသောအနေသို့ရောက်အောင်လုပ်ရမည်ဖောက်တယ်မှာကုန်ပစ္စည်းကောင်းမြတ်ထိုက်တန်အသုံးဝင်ခြင်းကိုမသိသူဖြစ်သောကြောင့်တိအောင်အတင်းပြောတိုက်တွန်း၍ရောင်းသောနေရာသို့မရောက်စေရလူမှန်ကကိုယ်တိုင်အသိနှင့်အလိုဆန္ဒကိုအားကိုးမြဲဖြစ်လေရကျွန်ုပ်သိပါရယ်ဗျာလိုချင်တော့မှာပါမယ်ဟူသောစကားမျိုးကိုပြန်၍ပြောသောအနေသို့ရောက်အောင်မတွန်းကောင်းပေအငိုက်ကိုဖမ်းခြင်းလူသည်အမတ်မဲ့ရောင်ရမ်းကအတုခိုးတတ်၏တယောက်လွတ်သလိုလှုပ်တက်လျာအယောင်အဝယ်မှာလက်မှတ်ထိုးစာချုပ်နှင့်လှုပ်ရသည့်အခါကျင်လည်သောအယောင်သမားသည်ပြောရင်ပြောရင်စာချုပ်စာတန်းပုံစံ၌ရေးစရာထဲစရာလေးများကိုရေးထည့်ပြီးမိမိ၏လက်မှတ်ကိုထိုးပြီးဖောင်တင်ကိုဝယ်သူလက်သို့အမတ်တမဲ့ပေးပြီးဒီနေရာမှာလက်မှတ်ဟုလက္ခဏာပြောနိုင်လေသည်ထို့အခါဝယ်သူမှာစိတ်ပါတစ်ချက်မပါတစ်ချက်နဲ့ရှိရာကဤနေရာတွင်စိတ်ပါခိုက်ဖြစ်သောစက္ကန့်အနည်းငယ်တွင်မှကလောင်တန်ကိုကင်မိလျင်လက်မှတ်ထိုးမိတတ်လေသည်အလွန်ရဲစွမ်းတတ္တိရှိ၍အပြောကောင်းလျက်စိတ်ဤတကောတတ္တိကိုယုံကြည်သောအယောင်သမားသည်ထိုနည်းမျိုးဖြင့်ကြီးသောအယောင်ဝယ်ကြီးများကိုဖြစ်နိုင်လေသည်ဆက်ယောင်သူတယောက်မှာဆက်ကောင်းချောင်းတအားကြီးပြောသဖြင့်ဝယ်အောင်ပြောဖို့ကိုတတိလက်ကမိမိဤဆက်ကောင်းချောင်းပြနေခြင်းကပုံမများသဖြင့်ဖောက်တယ်မှာစိတ်ပြောင်း၍သွားပြီးဝယ်မိကြံပြီးမှမဝယ်ဘဲနေသောကြောင့်မယောင်ရဘဲရှိဘူးလေသည်တို့ဖြစ်လျာကုန်ပစ္စည်းအကြောင်းဘယ်မျှသာပြောရမည်ဝယ်အောင်ဆွဲဖို့စကားကိုဘယ်မျှပြောရမည်အဘယ်လိုအခါ၌ဆွဲဆောင်ရမည်ကိုသိတတ်သောဉာဏ်လိုလေသည်ဤနေရာ၌လူကဲကိုခတ်တတ်ခြင်းသည်လွန်စွာအရေးကြီးလျာအပြိုလှဲ့သောလူပြိုကဲ့သို့မိမိ၏ဘက်သို့ပါလောက်ပြီကိုသိဖို့နှင့်မိအောင်ဖမ်းဖို့အရေးကြီးလေသည်ကြီးသောအဖို့တန်ပစ္စည်းမော်တော်ကားအယောင်ကိစ္စတစ်ခုပြေးမြောက်လျင်အဘယ်မြလောက်အကျိုးမြတ်ရှိသည်ကို၎င်းအသက်အာမခံတယောက်ရလျင်အဘယ်မြလောက်အစစ်မပြတ်အကျိုးခံစားရမည်ကို၎င်းထောက်လိုက်သောထိုကဲ့သို့ဉာဏ်စွမ်းတတ္တိစွမ်းထုတ်ခြင်းသည်ထုတ်လောက်သောအရာဖြစ်လေသည်။နောင်အကျင့်ရ၍အောင်မြင်စပြုသောအခါထိုအလုံ၌ပျော်ရွှင်၍လာလိမ့်မည်။အစ၌လွန်စွာခက်ခဲသည်ဟုမှတ်ထင်ရ၏။လုံမိသောအခါအောင်မြင်ခြင်းတစ်ချက်သည်ပင်ပန်းချင်းဟူသည်မြကိုပြေပြောက်စေလောက်အောင်ကြီးသောဝမ်းမြောက်ခြင်းကိုဖြစ်စေလေသည်
အခါများစွာဟောပြော၍မရနိုင်အောင်ခက်ခဲသည့်အခါစိတ်လျှော့သည့်အနေနဲ့စကားရပ်ပြီးနာယီကိုထုတ်ကြည့်ကာမိရထားဘဲချင်းရောက်ပါလိမ့်မလဲဟူသောပရိယေမျိုးဖြင့်စံသက်နိုင်၏သို့မဟုတ်စဉ်းစားပါဦးနောက်တစ်လှည့်တွေးကြသေးတာပေါ့ဟူသောစကားမျိုးကိုသုံးနိုင်၏တွေ့အခါဖောက်တယ်မှာမူပြောင်းပြီးနေပါအောင်လားခမားစစ်တော့သဘောကျပါတယ်နည်းနည်းအဖို့ကဟူသောစကားမျိုးဖြင့်လာရောတက်သည်တွေ့အခါရောင်းသူကဒီစကားမျိုးကိုကျွန်တော်ဖြေရတာအကျိန်90ကျော်ပါပြီနောက်ဆုံးကြတော့ကျေနပ်တာပါပဲခမားအခုကြုတ်ပြောရင်ကျေနပ်မှာပဲသို့တော်လည်းအချိန်ကိုယုံရှိမှမို့မပြောပြရစေနဲ့တော့ခမားယူမဲ့အတူတူလက်မှတ်ထိုးလိုက်ရုံပေါ့ဗျာဟုပြောကာကိုယ်တိုင်ထား၍ထိုးပြီးရော့ဟုကလောင်ကိုပေးခြင်းဖြင့်အလုတ်ပြီးသည့်အခါမျိုးတွေများစွာရှိဘူးလေသည်ရောင်း၍ပြီးသောအခါချက်ချင်းပြန်၍မသွားအပ်ဝေသူကံကောင်းချောင်းအမြင်ဉာဏ်မနှဲချောင်းအချိန်ကုန်စေသည့်အတွက်အာနာချောင်းဝေသူအတွက်အများကြီးကျေနပ်ဝမ်းသာဖို့အချက်တွေကိုတဖြည်းဖြည်းတွေ့ရလိမ့်မည်ဖြစ်ကြောင်းနောင်ဒီထက်ပို၍မာလိမ့်မည်ဟုမျှော်လင့်ကြောင်းအမဲကျိုးဆောင်ဖို့အသင်းရှိကြောင်းပြောဆိုပြီးဖောက်တယ်ကတိုက်ကျွေးသောမုံပဲတေစာမျိုးကိုအေးအေးဆေးဆေးစားတော့ပြီးမှကြည်ကြည်နက်နက်မိတ်ဖွဲ့၍ပြန်တင်လေသည်မိမိကမူကားဝင်းဝါကဖောဖောတီတီပေးလာကန်လာဝဲလာချမ်းလာတောက်လာမလို့ကောင်းပြီသူမှာဝေရလွန်စွာချောင်းပါကလားဟူသောအထင်မျိုးမြစ်သည့်စိတ်မာမြပေါ်အောင်မပြုတ်အပ်ပြီအဝတ်အစားကိုပင်တားနာတက်ရက်ဖို့သာလို၏ဝင်းဝါခြင်းကိုကမပြုတ်အပ်ပြီမိမိ၌လွန်စွာမှစီးစနစ်ကြီးစွာနှင့်ချစ်ချုပ်ရသောအတွင်ရှိစေရမည်အချုပ်မှာစိတ်အားငယ်ခြင်းမိတ်ဆွေကောင်းသဘောရှိလျက်ပေါ်ရွေခြင်းမကြောက်ရွံ့ခြင်းအပြောပိုင်ခြင်းရှေ့နောက်စကားညီခြင်းစင်ချင်းစင်လက်ခိုင်လုံခြင်းကိုပိုင်ညာသုံးခြင်းမျက်စိရှင်ခြင်းလူကဲတိခြင်းလက်ဆက်ရှင်ပြခြင်းသူတစ်ပါးစိတ်ပျော်အောင်ပျော်တတ်ခြင်းစကားကြည်လင်ရှင်းလင်းတဲကွဲခြင်းတိတိတာတာမမြောက်ပင့်အပ်ခြင်းစိတ်တူအပ်ခြင်းဖောက်တဲ့စိတ်ညက်နေသလားစိတ်အားသလားစသည်တို့ကိုတည်အောင်ဂရုစိုက်ခြင်းတတိလိမ္မာအသိပညာလူရန်စေအပ်ခြင်းအတွက်အချက်မြန်ခြင်းတိုက်တွန်းအားမကြည့်အပ်ခြင်းစိတ်ကြည်လင်ခြင်းရိုးဖြောင့်အပ်ခြင်းပြာရာမခတ်လောမကြီးတတ်ခြင်းတည်ကြည်အေးငြိမ်ခံညာခြင်းချိန်ချက်သည့်အချိန်မှန်ခြင်းမိမိကိုအထင်မသေးစေခြင်းအယောမဝင်လွန်ခြင်းစကားမများလွန်ခြင်းခမည်းမို့အထူးလျှော့ပြီးတမင်အကောင်းဆုံးကိုပြတာပါဟူသောနီးမျိုးကိုမတုံအပ်ခြင်းလူဤစိတ်ကိုတိတတ်ခြင်းလူဤအကြိုက်ဇယိုက်ဝါဒနာကိုမြင်တတ်ခြင်းမိမိဤကုန်ပစ္စည်းအကြောင်းကိုကောင်းစွာသိခြင်းကုန်ပစ္စည်းလောကင်ဖြစ်ပုံနီးလန်းကိုမှတ်သားခြင်းနမူနာများတာနာအပ်ခြင်းဝယ်မည်သူသည်ချွေတာသူလားဂုံမက်သူလားဘုံပကာဒနာသမားလားတဆင့်အမျက်လိုချင်သူလားဟူ၍တိက၎င်း၏ဝါဒနာနှင့်တိုက်ဆိုင်မည့်အချက်တို့ကိုပစ္စည်းပေါ်၌ပေါ်အောင်ပြောအပ်ခြင်းလိုလားနေသောပစ္စည်းဟုတ်မဟုတ်သိအပ်ခြင်းကြိုက်ကုန်ဟုတ်မဟုတ်ကိုသိအပ်ခြင်းပစ္စည်းလိုမည့်အခါအလိုမည့်အခါကိုသိအပ်ခြင်းရက်ရွာဒေသအခြေအနေအသုံးအစွဲကိုမှတ်သားထားခြင်းတိခံတက်ခြင်းစိတ်ရှည်ခြင်းဝေသူဤနေရာ၌မိမိကိုယ်ကိုထား၍စာနာတက်ခြင်းအပြန်ရှိမရှိညာမများကိုသိခြင်းအခြားရောင်းသူဤအလုတ်ကိုအနောက်ရှက်မပြုအကျိုးရုပ်အောင်မပြောအပ်မကြံအပ်ခြင်းရိုးဖြောင့်မှန်ကန်ခြင်းစိတ်ကိုဆွဲခြင်းစိတ်ဝင်စားအောင်ပြုခြင်းစိတ်ဆန္ဒကိုနှိုးဆွခြင်းတိုက်ခိုက်ခုခံခြင်းငင်းခုန်ခြင်းကိုမပြုတ်အပ်ခြင်းအာမငယ်ခြင်းစန္ဒစိတ်ပေါ်လာသည့်အခါကိုတိအောင်အကဲခတ်ခြင်းအမိဖန်းတက်ခြင်းစိတ်အားထက်သန်အပ်ခြင်းအချက်ကျခြင်းจิตတွေပမာမပြောအပ်ခြင်းအမေကိုလှင်မြန်စိတ်ကြည်နက်အောင်ဖြေနိုင်တက်ခြင်း
အခါအခွင့်အချိန်အခါအခြေအနေနေရာဌာနသင့်မသင့်လျော်မလျော်ကိုသိအပ်ခြင်းမိမိအားကျေးဇူးပြုသောအနေဖြင့်ဝေဘာချမ်းမာဟုသောစကားမျိုးကိုမတုံးအပ်ခြင်းဇွဲတန်၍အထက်ထက်သွားရောက်ပြောဟောခြင်းဘဟုတုတအကြအမြင်များ၍ပါးရည်နက်ရည်ရှိခြင်းဤအချက်အလုံးကိုတမျိုးစီတမျိုးစီစိတ်၌ဓာတ်ခွဲသလိုဝေဖန်ဆင်ခြင်းကလေးကျင့်ခြင်းသည်ကြီးစွာသောအကျိုးကိုဖြစ်စေလိမ့်မည်ဟုစိတ်ချအပ်ပေသည်ခုခံညင်ဆန့်ခြင်းဖောက်တယ်များခုခံညင်ဆန့်သည့်အခါ၎င်းတို့ပြောသောစကားများသည်အခါခတ်သိအမှန်မကန်တတ်ကြချေသို့ဖြစ်လျာအဘယ်စိတ်နှင့်ညင်ဆန့်သည်ဟုသောအကြောင်းကိုသိအောင်ဆင်ခြင်တတ်သောအလေရှိစေရ၏မတင်ခါတတ်သူလူလိန်လူညာဟုဖောက်တယ်ကထင်မှတ်ဟန်ရှိလျင်ဤမြတ်လောက်အယောင်းအဝယ်အလုတ်ကိုလုတ်ကန်၍လာသူတယောက်အားဘယိုးသားသူတယောက်ယောက်လာ၍ညာလျင်ချက်ချင်းပေါ်မည်ဟုမိမိယုံကြည်ကြောင်းဤပစ္စည်းသည်ဈေးအနှံ့ပြားမှာရှိနေသည်ဆိုင်မှာတင်ထားလို့အလကားပဲဟုပြောလျင်များခြင်းသည်အများလိုလားခြင်းဤတသက်ဖြစ်ကြောင်းလေတွေမများလျင်စဘာအယောင်းအဝယ်ဖြစ်ဖို့မရှိကြောင်းစသည့်ဤမျိုးဖြင့်မိမိကုန်ပစ္စည်းတွင်ကျယ်နိုင်ကြောင်းကိုပြောရမည်အချို့ဆိုင်ရှင်များသည်ကမည်သူမရှိလို့ဤသူကိုတိုင်ပင်ရအောင်မည်ဟုသောစကားမျိုးကိုပြောတတ်၏သို့တော်လည်းခမားပြီးလင်ပြီးပါတယ်ကျုပ်ပစ္စည်းကောင်းကြောင်းကိုကြည့်ုံပဲကြည့်ပါနောက်ခမားလူကိုတဆင့်ပြောပြပါဟုသောစကားမျိုးဖြင့်မိမိ၏ပစ္စည်းအကြောင်းကိုဝဲခြင်းအောင်ရင်ကျေးတိမ်မွေ့စွာပြောဖို့သာလိုလေသည်အခြားတယောက်နဲ့အေးအေးဆေးဆေးတိုင်ပင်ပြီးနောက်တဖန်လာပါမည်တိုင်ပင်ပါအောင်ဟုပြော၍ထွက်ခဲ့ခြေကမောင်းမြင်နိုင်အကြောင်းမူကားဝဲလိုသူသည်တစုံတယောက်နဲ့တိုင်ပင်လျင်ပြည့်ပြည့်မြဲဖြစ်သည်သို့ဖြစ်၍မတိုင်ပင်ပဲမိမိသဘောအတိုင်းဝဲခြင်းစိတ်ပေါ်အောင်ပြောရမည်ဈေးကိုမဆက်စေပဲတခွန်းနဲ့ထားခြင်းသည်နောင်ကိုဝဲသူများကထိုအကြောင်းကိုသိလာသောအခါစိတ်ချနိုင်သဖြင့်တကြောင်အချိန်မကုန်သောကြောင့်တကြောင်များစွာအကျိုးပိုမို၍ရနိုင်လေသည်အချို့သောဆိုင်ရှင်တထေးများထံကုန်ပစ္စည်းနမူနာသွား၍ပြသည့်အခါရမ်းဆိုင်စွာပြောတတ်၏စိတ်ရှိကပြုံးရှင်စွာပြန်၍ရဲရဲပြောဆိုပါလေထိုလူမျိုးကိုအတိလိမ္မာတိုးပါစေဟုသဘောထားရမည်အကယ်၍ထိုတထေးသည်မိမိကဲ့သို့သောခရီးသွားကိုယ်စလဲများကိုအသုံးပြုသူဖြစ်ချေကခမားလှော့ထားတဲ့လူတစ်ယောက်ကိုတခြားတထေးတစ်ယောက်ကခမားပြောသလိုပြောလျင်ခံနိုင်ပါမလားခမားဟုစိတ်မဆိုးဘဲဝမ်းနှဲစွာမျက်နှာငယ်ငယ်နဲ့ပြောပါထိုအခါ၎င်းမှာစိတ်ပြောင်း၍လာပြီးပြောသောစကားများကိုနားထောင်လိမ့်မည်တို့တော်လဲရှေ့ရှေ့မပြောနဲ့လိုရင်းအချက်ကိုရအောင်နှကန်းနဲ့ရှာကိုအတောင်တက်၍ပေးလေရေရွှေသောဖောက်တဲများကိုတွေ့လျင်၎င်းတို့မှာစိတ်မနိုင်သူဖြစ်ကြောင်းသိရမည်ထိုလူမျိုးကိုအခါအခွင့်ကိုလက်မလွန့်တင်ကြောင်းမယူလိုက်ရတာမှားသွားတယ်ဟုသောစကားမျိုးရှိသည်မှာဤလိုအခါမျိုးတွေဖြစ်ခဲ့ဘူးသောကြောင့်ဖြစ်ကြောင်းစသဖြင့်ယခုဝယ်အောင်ပြောရမည်အချို့ကရှေးကျ၍အဆန့်အသက်ကိုမလိုလားတတ်ချေအချို့လဲကုံကိုတနေရာတည်းမှဝယ်တတ်၏၎င်းတို့မှာအတိနှဲသောလူရိုးများဖြစ်ကြရာစိတ်ရှည်စွာပြောလျင်ရနိုင်၏အချို့ကလည်းကိုယ်စလဲလှုပ်၍လှသောသူ၏တိုက်ရင်နှင့်မတင့်မတင့်ဖြစ်၍နေတတ်လေရာတင့်မြတ်လေအောင်မကြေမနက်ဖြစ်ဖူးကကြေနက်အောင်လှုပ်၍ပေးရမည်မိမိဤတိုက်ကမတော်တဆမာယွန်းဘူးလျင်လည်းပြုပြင်ပေးရမည်ဤနည်းမျိုးဖြင့်ရောင်းသူဤစိတ်၌ဖောက်တယ်များပြောဆိုမည့်စကားများကိုတင်ကြိုသိနှင့်လျက်ဖြေလုံးတွေပြည့်နှက်စွာရှိ၍ထားဖို့ရန်လိုလေသည်ဤသို့ဖြေလုံးပြောလုံးကောင်းခြင်းလှင်ခြင်းသည်ပုပ်ကိုခင်၍ပစ္စည်းကိုဝယ်ခြင်းသောစိတ်များဖြစ်စေနိုင်လေသည်ဝေမရှိကုံတွေအိုက်နေသည်ကုံကမကြိုက်ခမားတို့ပစ္စည်းက
ကျော်ညာမှမရှိပဲအပေါ်စားကုန်မှတွင်နေတဲ့အခါဖြစ်တယ်ပိုက်ဆံရှားတယ်လူတွေမဝယ်နိုင်ကြဘူးမလို့သေးဘူးလဆိုင်မှမပေးဘဲကိုများတို့တိုက်ကဘယ်လိုဖယ်ညာကိုခမားတို့တိုက်ကလေးကငဲတယ်ဒီတော့ကုန်ပစ္စည်းစိတ်မချရဘူးမှန်မှမလားခမားတို့တိုက်ကိုမကြဘူးဘူးကျုပ်တို့ခီးသွားကိုယ်စားလှယ်များထံမှဝယ်လို့မရှိဘူးအလုပ်များတယ်စကားမပြောအားဘူး စသည့်နီးမျိုးဖြင့်ခုခံညှဉ်းဆန်ခြင်းများသည့်အခါခတ်သိဟုတ်တကယ်မဟုတ်ထိုစကားများကိုပြည့်လက်အောင်အဘယ်ပုံပြောရမည်မအားလက်သူနှင့်တွေ့ရအောင်အဘယ်ပုံကြံရမည်ဟုသောနီးမျိုးတို့ကိုကြံစီ၍ကြိုတင်ပြင်ဆင်ကာနီးလန်းကိုရှာတတ်ချေကအောင်မြင်ခြင်းဖြစ်ဖို့လမ်းတွေများစွာပေါ်ပေါက်နိုင်လေသည်ကိုကိုရောင်းခြင်း၎င်းသည် အလုတ်ကိုရအောင်ရှာခြင်းရှောက်ခြင်းဖြစ်လေသည်အလုတ်တိုက်တစ်ခုမှာအလုတ်ဝင်၍လုတ်လျင်တိုက်မှာလူလိုသည်မလိုသည်ကိုမေးဖို့မလိုလူမလိုဟုစာကတ်၍ထားသည်ကိုလည်းဂရုစိုက်ဖို့မရှိ၎င်းတိုက်သည်အဘယ်လိုမျိုးကိုလုတ်သည့်အကြောင်းသိရှိကာထိုတိုက်၏နီလန်းအခြေအနေများကိုတတ်သည့်နားလည်အောင်ရှေးဦးစွာစူးစမ်းရမည်ထို့နောက်အလုတ်ကိုရိုးရိုးမတောင်းဘဲ မိမိအဘယ်အရာကိုနားလည်ကြောင်းအဘယ်ပုံလောက်ကန်လျင်အကျိုးများဖို့ရှိကြောင်းအကြံဉာဏ်ပေးခြင်းမိမိသာဆောင်ရွက်ပေးရလျင်အဘယ်မျှပုံမှုရွေဖြစ်ထွန်းနိုင်ကြောင်းများကိုပြောကာအကြံသက်ဉာဏ်သက်နေသက်များပေးခြင်းဖြင့်အလုတ်ကိုရနိုင်လေသည်ထိုနည်းမျိုးဖြင့်ကိုယ်စားလက်အလုတ်များကိုရနိုင်လေသည်သို့တော်လည်းတိုက်ဟုသမျှမှာထိုကဲ့သို့မဖြစ်နိုင်ချေမဖြစ်နိုင်ဘူးဟုရွေးလဲ မဆိုနိုင်ချေ။အားမကြာမီကထိုနီးမျိုးဖြင့်မြမလူမျိုးတူသည်မြမပြည်တပြည်လုံးကိုမော်တော်ဘက်ကားများဖြင့်လှည့်လည်၍ကြော်ညာသောအလုပ်ကိုကုန်တိုက်ကြီးများထံမှအခမ်းများစွာယူ၍လုပ်ဖူး၏။ယခုရန်နာ၍နေခြင်းမှာကအကြောင်းတစ်ခုခုကြောင့်ဖြစ်ပေလိမ့်မည်။လူစားရှိဖို့ပေါက်ရောက်ဖို့အထက်၌ဖော်ပြခဲ့သောနီးလန်းတို့ကိုတတိပြုမှတ်သားလေးကျင့်ကအသုံးပြုဖို့သာလိုလေသည်။ဉာဏ်ကြီးသလောက် ရဲရင်၍အကြံဉာဏ်လဲကြီးလျင်ကြီးသောတိုက်ကြီးများမှာကြီးသောနေရာများကိုရနိုင်လေသည်။ကြောညာကိုယ်စားလှယ်လုပ်သူများသည့်ဤလိုလူတွေဖြစ်ကြသည်။ကုန်တိုက်၌ရောင်းချသောဆရစ်အလုပ်ကိုရှောက်တောင်းသည်ထက်တတိထံတိုက်ရိုက်ဝင်ပြီးခမည်းထံမှရှိသောကုန်များကိုကျုပ်တွင်အောင်ရောင်းပေးမည်။အဘယ်လိုနီးလန်းရှိသည်ကျွန်ုပ်ကိုဘလောက်ပေးမလဲ။ ခမည်းတော်ကိုပုံမှုကြီးပွားအောင်ကျုပ်လုပ်ပေးနိုင်သည်ဟုရဲရင်စွာတကယ်နီးလန်းနှင့်ပြောလျင်ယုံကြည်လွှဲအပ်ယုံသာမကကောင်းမှန်းသိလျင်ဖျားတဆူဂူတလုံးပင်ကိုးကွယ်၍ထားကြပေမည်။ရှောက်လွာနှင့်အလုံးရှောက်သည့်အခါ၌ပုံသေးနီးများကိုလိုက်ကာရှောက်လွာပုံစံအတိုင်းရေးခြင်းသည်အသက်မပါသောရှောက်လွာဖြစ်၍အကျိုးမများအဟုတ်တကယ်မိမိနိုင်နှင်းက အလုတ်တစ်ခုခုကိုလုံနိုင်ကြောင်းကိုယ်တိုင်တွေ့၍ပြောပြသလိုရိုးရိုးတက်တက်ပိုင်နိုင်စွာရေးပြီးကိုယ်တိုင်တွေ့ဆုံခွင့်ကိုတောင်းရမည်တွေ့သောအခါတည့်ရက်တန်ရှင်ခံညာရင်းရင့်သောအသွင်ကိုရှိစေဖို့သာလိုအပ်ကြောင်းအလုတ်တိုင်းပြည်၏ကြွယ်ဝခြင်းနှင့်လူတူးတယောက်၏ကြွယ်ဝခြင်းအကြောင်းရင်းကတနည်းတည်းဖြစ်လေသည်ပျက်စီးအဥ္စာတို့မြည်သည် အလုံးမှပေါ်ထွက်၏။တုံမီခြင်းဖြင့်အစုအပုံဖြစ်၏။အစုအပုံဖြစ်ကအသုံးတက်ခြင်းဖြင့်တိုးပွားရလေသည်။လူတယောက်စီတယောက်စီစုဆောင်းတုံမီအသုံးပြုခြင်းသည်လူတို့မျိုးလုံးကြွယ်ဝခြင်း၏အကြောင်းပင်ဖြစ်သည်။ခြွေတာတုံမီခြင်းသည်လူတို့၏တန်တန်၌ဓမ္မရာသဘောတည်းမဟုတ်။အတွေ့အကြုံအသည့်အလိမ်မှာဉာဏ်အမျော်မြင်မှထွက်ပေါ်၏။လူ၏ဓမ္မရာစိတ်ရင်းသည် ရာသီအခါသုံး၍ပြစ်လိုသောစိတ်ရင်းဖြစ်လေသည်။ရှေ့အရိုင်းများသည်တုံမီခြင်းမပြုတနေ့စားဖို့ကိုတနေ့ထွက်၍စားသုံးရန်ရှာ၏။မကုံနိုင်မှသာနှက်ဖြန့်အတွက်တုံမီကြလေသည်။လုတ်ကင်ရှာဖွေခြင်းသည်လူကုန်ချက်သည်ဖြစ်၏။တုံမီခြင်းသည်ကိုယ်စိတ်နှစ်ဖြာချမ်းသာခြင်းကိုဖြစ်စေသည်။ပွားများစေခြင်းသည်လူအချင်းချင်း၏အကျိုးစီးပွားကိုဆောင်ခြင်းပင်ဖြစ်လေသည်။
အလုတ်သည်မလွဲမရှောင်သာသောအရာသာမဟုတ်စိတ်ဤတည်ကြည်ခြင်းကိုလည်းဖြစ်စေ၏တုံမိခြင်းသည်စိတ်ကိုထိမ့်သိမ်းတိဆောက်နိုင်သောတတ္တိကိုဖြစ်စေ၏ပွားများအောင်လှုပ်ခြင်းသည်တကိုးအရှိန်ဝါကိုဖြစ်စေလေသည်အလုတ်ကိုလှုပ်ခြင်းသည်ရှေးဥပထမမိမိကိုယ်တိုင်နှင့်အရွှေရံများ၏အကျိုးစီးပွားအတွက်ဖြစ်၏ထို့နောက်လူအချင်းချင်းပေါ်၌တာဝန်ဝတ္တရားကိုတိဆောက်ခြင်းဖြစ်သည်အကြောင်းမူကားတဦး၏အလုတ်သည်တဦးကိုအကျိုးဖြစ်စေလေသည်လယ်သမားသည်ရကန်းတဲ့အတွက်အစာအစာကိုဖြစ်စေ၏ရကန်းတဲ့သည်လယ်သမားအတွက်အဝတ်ကိုဖြစ်စေလေသည်အလုတ်သည်လူ၏အသက်ဖြစ်၏အလုတ်ကိုအားလုံးမလုတ်ဘဲနေခြေကအမျိုးပြုတ်ရ၏အလုတ်မရှိကလူအသုံးမကျလူတို့၏တိုးတက်ခြင်းမရှိနိုင်အသိပညာလဲတိုးတော်မည်မဟုတ်ပေအကြံကောင်းဉာဏ်ကောင်းတတိစွမ်းရည်ဟူသည်မသည်အလုံးမထွက်ပေါ်လာလေသည်ယခုလူများကစ၍လှုပ်၏နောင်လာနောက်သားများကဆက်၍ထွင်၏အလုံးသည်ယခုလူများအတွက်သာမဟုတ်သေးအလုံးသည်အနှိမ်ဆုံးသောလူကိုထူးချွန်သူ၏အဖြစ်ကိုပင်မရောက်စေကာမူအမြဲအဖြစ်ဂုံသေးကိုဖြစ်စေ၏အလုံးမငွေရ၏ငွေသည်အလုတ်ကိုတိုး၍ကြီးကျယ်စေ၏။ရသောငွေကိုအကုန်မသုံးကငွေရှင်ဖြစ်၏။ငွေကိုရအောင်လှုပ်ခြင်းဖြင့်ငွေရှင်မဖြစ်။ရသောငွေကိုနေအောင်ထိမ့်နိုင်မှငွေရှင်ဖြစ်၏။လူတို့သည်များသောအားဖြင့်ငွေကိုသုံးဖို့လောကန်ရှာကြံကြ၏။ထို့ထက်များစွာသောသူတို့ကသုံးဖို့လိုမှအလုတ်ကိုလှုပ်ကြ၏။ငွေကိုချစ်ခင်သောစိတ်နှင့်ရှာကြံလောကန်သူနေ၏။တို့ဖြစ်သောကြောင့်ငွေရှင်များလဲပါလာကြလေသည်ငွေကိုသုံးပြစ်ခြင်းသူများ၏တို့ဖြစ်၍ဆင်းရဲသူများကြလေသည်စပိန်ပြည်သည်လွန်စွာမြေဩဇာကောင်း၏အလုတ်ကိုလှုပ်ခြင်းသူနေ၏သုံးစားခြင်းသူများ၏တရောင်းစားများပေါ်၏အလုတ်ကြီးကံကြီးများကိုတီထောင်သူများသည်သုံး၍မပြစ်ကြသူများဖြစ်ကြလေသည်မည်သူမဆိုလောက၌ငွေရှင်ဖြစ်နိုင်သည်ငွေရှင်ဖြစ်စေရန်အတွက်ပညာအကြီးကျယ်တက်ဖို့မလို့လာခအကြီးကျယ်ရဖို့မလို့ထီပေါက်ဖို့မလို့မြင်းပွဲမှာစုတိုးဖို့မလို့အမွေရဖို့မလို့ငွေရဖို့သာလိုဤငွေရအောင်လောကန်သူမှန်ကအဘယ်မျှပင်အရာနည်းစေကောင်မူသုံး၍မပြက်ကငွေရှင်ဖြစ်ရမည်ကြွယ်ဝရမည်တတိဖြစ်ရမည်မြေကြီးလက်ခတ်မလွယ်သည်ချွေတာခြင်းအလေကြွယ်ဝခြင်းသည်လူတိုင်းနှင့်ဆိုင်ဤဖြောင့်ဆွဲမြဲချွေတာစွာကျင့်လျက်အလုတ်ကိုလှုပ်ဖို့သာလိုဤငွေနှစ်ကျပ်ရလျင်ငါတကြွယ်ဖြစ်ချေမည်ငါကျပ်ရလျင်ငါတထေးဖြစ်တော်မည်ဟုစိတ်ချလက်ချယုံကြည်တော်သူသည်တထေးတကြွယ်မဖြစ်ဘဲနေရတော်မည်မဟုတ်ပေငွေကိုရအောင်ရှာဖို့လွယ်ဤနေရာတကျသုံးဖို့ကခက်ဤလွယ်လွယ်ကူကူနှင့်ယောင်များစွာရသူတွေရှိကြသည်လွယ်လွယ်ကူကူနှင့်ဆင်းရဲတတ်ကြလေသည်တလားလျင်40 50 100တရားကျော်ရသူဟူသည်မြတတိဖြစ်ခြင်းကဖြစ်နိုင်ကြ၏တို့ပါလျက်မဖြစ်ကြကြီးသောအခါဆင်းရဲကြလေသည်အဘဲကြောင့်ပါနေအဖြစ်သည်ထင်ရှားပြီးဖြစ်သည်မလိုသောအပေါ်တွေမှာကုန်ကြဆုံးပါ၍နေကြသောကြောင့်ဒီအချို့သောလူများသည်အဋိဋ္ဌံနှင့်ဥပုဘ္ဗေရှိဆောင်ကြသည်အချို့လဲသင်္ကန်းစီကြ၏တဝါရင်းလုံးဖျားပေါ်၌နေသည်အဘဲတွက်ငါသည်ဤဝါတွင်မှာအပိုစိတ်ဟူသည်မြကိုလျှော့ပြီးငြင်းငြင်းလေးနေမည်ဟုအဋိဋ္ဌံမပြုနိုင်ပါသည်။တလတရားရသူသည်အဘယ်ကဲ့သို့အဋိဋ္ဌံပြု၍နေချေကအရင်ဤငွေကိုမကြမီအတွင်းမရနိုင်ပါလော။ဖြစ်လျင်ကျင်းသည်တိုးပွားသောအလုပ်လောကြီးသည်ဖြင့်ကျင်းမသေးဘဲရှုံးလျင်လည်းမျက်လျင်ထောင်ဟူသောအလုပ်မျိုးကိုရှောင်ကာနေ့နေ့မှန်မှန်တကယ်တိုးပွားသောအလုပ်ဤလုပ်တစ်ခုခုကိုစား၍လုပ်ကလာခစားကြုံတွင်းမှလွက်ကမကြမီတထေမဖြစ်နိုင်ပါလောအကြီးတယောက်သည်လာခလဲငယ်မြသောအလုသမားအဖြစ်မှတထေကြီးဖြစ်လာရာမိတ်ဆွေတယောက်ကချီးမွမ်းလေ၏ထိုအခါတထေကြီးကကျုပ်လက်ဖွားကြီးစလုတာမဟုတ်ပါဘူးကျုပ်မှာငွေရင်းကြေးရင်းအလုံးအင်းနဲ့မိမကိုရလို့ကြီးပွားလာပါသည်ကျုပ်မိမကျုပ်နဲ့တွေ့တော့ကျုပ်မိမမှာငွေအမြောက်များအဝင်ရှိပါသည်ဟုပြောလေသည်ထိုအခါမိတ်ဆွေကခမည်းမိတ်မဘလောက်များရသလဲဟုမေးရာအစေခံဖြစ်နေ
တနင်္ဂနွေတစ်ပတ်လျင်ကိုရှိလင်6ပဲနေရသည်အဖေမှာဆင်းရဲဖို့ရှိပါတော့မလဲဟုတထေးကြီးကပြန်ပြောသည်ပြည်စည်သည်ကျုပ်တို့ပြည်စည်ထက်များစွာပို၍ကုန်ကြ၏တနင်္ဂနွေတစ်ပတ်ကိုရှိလင်6ပဲနေသည်အင်္ဂလန်ပြည်မှာဆိုလျင်လွန်စွာသိနှုတ်၏တို့ပါလျက်ဖြစ်မြောက်တိုးပွားအောင်လုံနိုင်ခြင်းသည်ချီးမွမ်းပွေရာဖြစ်သည်ကျွန်ုပ်တို့တိုင်းပြည်မှာအင်္ဂလန်ပြည်နှင့်စသောစေရိတ်လွန်စွာတက်တာ၏တွက်ဆက်၍တုံးတက်လျင်မိဖို့ချောင်းကိုစီးနိုင်သောလိမ္မာသောမိမတယောက်ကိုရလျင်လ340ရသူသည်ရန်ကုန်မြို့အလဲကောင်မှနေရခြေကလင်မယားနှစ်ယောက်ပြင်မိအိုဖအိုနှစ်ယောက်နှင့်ကလေးနှစ်ယောက်သုံးယောက်ကိုမငတ်အောင်ကျွေးနိုင်လေသည်အဘယ်အတွက်ကြီးပွားအောင်မတတ်နိုင်သင့်ပါသနည်းမြန်မာများသည်အင်္ဂလိပ်မှများတရုတ်မှများပရှုမှများလောက်အိမ်တောင်ကိုမထိန်တတ်ကြပေ။စီးသည့်ရေဆဲသည့်ကတဲ့ဟူသောစကားသည်စကားမျှဖြစ်သည်။ဆဲတတ်သောမိမအလွန်နေ၏။ကျုပ်တို့၏မြမာမာများသည်ဝက်ကျက်အမဲသားငါးကိုအိမ်တောင်အလက်စားအတွက်စိတ်သား90သားဝယ်လိရှိကြသည်။စီးကျက်သောငရုတ်ကိုအရန်သုံးသည်။ပေါ်ပေါ်ရသောအာလူးဟင်းသီးဟင်းရွက်များကိုပို၍မြိန်ရှက်ဖွယ်ဖြစ်အောင်ပို၍ညအောင်စီမံခြင်းမပြုတ်တတ်ကြပြီ။သားငါးတွေအတုံးလိုက်အတက်လိုက်စီပြန်ချက်လိရှိကြလေရာအိုးမှာကတ်သောအစီအနှစ်များသည်အိမ်တောင်ငယ်တစ်ခုစား၍မကုန်နိုင်အောင်ပူလိနေသည်။အာလူးကိုအပွားခတ်သောမကောင်းသောအရာဟုမှတ်ထင်တတ်ကြသည်။အာလူးသည်ပွားသောအရာဖြစ်သည်ကမှန်သည်မကောင်းသောအရာမဟုတ်ပေ။အဖဲဟိုတယ်မှာအာလူးကင်းပါသနည်းခရမ်းသီးသည်လွန်စွာပေါ်၏ပေါ်သောကြောင့်ကောင်းအောင်မစီမံကြချေ၎င်းပေါ်သောအသီးနှံတို့သည်ကျမ်းမာရေးနှင့်အသွေးအသားကိုအထူးပုံမို့၍ဖြစ်စေနိုင်ကြသည်ကလည်းပဲသည်အာအင်အသွေးအသားကိုအထူးဖြစ်စေ၏ပေါ်လဲပေါ်၏စီမံတိုင်းလဲဖြစ်သည်ကျုပ်တို့လူမျိုးအတွေ့ဟင်းရွက်ဟင်းသီးအာလူးစသည်တို့ဖြင့်ဇေယျသက်သာစွာနှင့်အယတာရှိအောင်ချက်ပြုတ်စီမံသောအကျင့်ကောင်းစာအုပ်တို့ကိုစီမံကြလေသည်ဥကိုအမျိုးမျိုးစီမံသည်အမဲသားစိတ်သားငါးချက်သားနှင့်အာလူးနှစ်ပြားဥတလုံးဂျုံကလေးဂုံညင်းလောက်အမွေးကြိုင်များနှင့်ရောနှောစီမံတက်လျင်စိတ်သားအစိတ်သားကိုအသားကြီးချက်ကျော်၍စားသည်ထက်ပုံမှုများပြားလာသည့်အပြင်ပုံမှု၍လည်းအယတာရှိလျက်အစာကိုလည်းပုံမှု၍ကျေလွယ်သဖြင့်ကျမ်းမာခြင်းနဲ့ကောင်းစွာတင့်တော်နိုင်လေသည်အာလူးထောပတ်တို့သည်စီမံတက်ကလွန်စွာတက်တာ၍ပွဲရန်ကိုပုံမှုကောင်းမွန်တိုင်းမြိုက်စေလျက်ပုံမှု၍များပြားလုံလောက်နိုင်လေသည်အာလူးနှင့်လည်းအထူးတင့်တော်လျာအထူးသဖြင့်တို့မှာဟင်းကျွေးစီမံရာ၌အမြဲပါဝင်တင့်သည်ဥရောပတိုက်သားများသည်မိမိတို့၏အိမ်၌တနည်းလျင်အမေသားနှစ်အောင်စားထက်မပူရသူသားဖြစ်လျင်လဲထို့အတူဝတ်သားဖြစ်လျင်လဲအဘယ်မျှဟု၍ပုံသေးချင်းချင်းသတ်မှတ်ထားလေရှိကြလေသည်ကျွန်ုပ်တို့လူမျိုးမှာပေါ်ရင်ပေါ်သလောက်အယံဝဲချမ်းချက်ပြုတ်စားတော့တတ်ကြလေသည်ကျွန်ုပ်တို့၏မိမများသည်မိဖို့ကြောင့်ကိုကောင်းစွာမနိုင်သည်မှာများစွာနှင်းနာသည်ရှင်ဤအယနိုင်သည်ဆိုသောမိမများကရှိကြပေသည်သို့တော်လဲ၎င်းတို့ချက်ပြုတ်သောဤမှာဟင်းချူငပိဟင်းရွက်ပြုတ်ငားရီချူငွေကြီးသုံးဆွဲနိုင်ကငားကြော်ပစုံထုတ်ကြော်ဝမ်းဘဲဥချက်ကောင်ကြော်များဖြစ်ရာဝတ်တနီအမဲစသည်များဖြစ်ရာအကြော်အလော်အနက်များမှာရံပန်ရံခါဧည့်သည်အလူဥပုပ်တဲ့နေများ၌သာပါဝင်သဖြင့်အသွေးအသားကိုအားပေးသောအစာနည်းပါးသောကြောင့်ယောဂဝေဒနာ၏ဒဏ်ကိုမခံနိုင်ကြသဖြင့်တေလွယ်ပျောက်လွယ်ဖြစ်ကြလေသည်အသားကိုလက်မလွတ်ကောင်းပေသို့တော်လည်းအသားများလုံးကယောဂများတက်ပြန်လေသည်တို့ဖြစ်လျာအာဟာရအင်အားကိုလည်းပြည့်စေ၍ကြေလွယ်ကြက်လွယ်လျက်ဖွယ်ရာကောင်းမွန်အောင်စီမံတက်ဖို့လိုလေသည်တရုတ်အစားအစာများမှာဆင်းရဲလျင်ဟင်းသီးဟင်းရွက်များ၍အသားနေသည်သို့တော်အသားမပါသဖြင့်တော်သေး၏တတိယကြွယ်များမှာအသားများလွန်လာသဖြင့်အန္တရာယ်ဖြစ်ခြင်း၏အကြောင်းဖြစ်သည်န
နှုတ်မှာမြင်းယုံမျှနဲ့အာရမဖြစ်နိုင်တနတ်လက်တို့စသည်တို့မှာအနှစ်သာရမပါငပြာရီစီချက်နံကလေးများသာရှိသဖြင့်ဈေးကျင်းသည်နှုတ်လဲမြင်းသည်ဟူသောတွက်ကိန်းနှင့်ထိုအစာမျိုးကိုသာမိဝဲကြရှေကအသက်ကိုတိုတက်လေသည်အကြောင်းမူကားသွေးသားများမှာအားရှိမည်မဟုတ်ပေအချို့မိမများမှာပြင်းလဲပြင်းကုန်ကြမှာလဲဆိုသဖြင့်ငပိဘာလချောင်းတနတ်ဆောင်စသည့်တို့ကိုသာလက်သုံးပြု၍ထားကြလေသည်ဤများလောက်တက်တာခိုးခြင်းခြင်းဒီကအသက်ကိုမညာရသို့ရောက်သည်ငပိနှင့်ငပြာရီယုံပတိချင်ပေါင်းတနတ်မှာဩဇာတက်အဘယ်မျှရှိပါသနည်းအချို့လဲမုံဟင်းကားနှစ်ပြားဘူးဘရာကျော်တပဲဘူးကိုတုတ်ခါဟောတာနဲ့တနက်ပြီးရောဘာမှမကုန်ဘူးကောင်းလဲကောင်းသေးမြေလိုက်တာဟုပြောကကြေနှက်ပြီးရေကိုနင်းကန်ပြီးတောက်ကြလေသည်တနက်ပြီးခြင်းကကောင်းပါ၏ခနာကို၌စုပ်ယုပ်ကုန်ကြသောအသွေးသားကိုကောင်းစွာထက်မှန်၍မဖြစ်နိုင်သောအခါတက်သောအရွယ်သူအရွယ်သားတို့မှအတော်တန်ခံနိုင်တော်လဲကြတော့ရွယ်သူရွယ်သားတို့မှာခံနိုင်ပြီမဟုတ်ပေအဆောက်အဦးဟောင်းနှွမ်းဆွေးမြည်သည့်အခါသက်ဆွေးပြင်ဆွေးများနှင့်ထက်၍ပြုပြင်ကအဆွေးသာများပေမည်လူဤခန္ဓာကိုယ်မှာလဲထို့အတူပင်ဒုဖြစ်လျာချွေတာခြင်း၌အစာကိုလွန်စွာမထိစေရမြည်သည့်အချိန်ဤဖြစ်စေတနေ့လျင်ညစာနနေ့စာအပြင်ညနေနဲ့စာနဲ့တူသောနေစာတချို့နဲ့လဖြစ်ရည်သို့မဟုတ်ကော်ဖီကဲ့သို့အစာလေးတစ်ချိန်နှစ်ချိန်ရှိရလေသည်စားတာလူမမြင်ဘူးဘာဖြစ်သွားတာပဲဝတ်တာလူမြင်တယ်ဟုပြောလို့ရှိကြသည်တို့ပြောသည်နဲ့အညီလမ်းထွက်ရာ၌မင်းကတော်စိုးကတော်ကဲ့သို့၎င်းတထက်အရာရှိများကဲ့သို့၎င်းဝတ်ဆင်သွားလာကြသည်စားရာ၌ကမမြင်ွယ်ရာမိဖို့ချောင်မှာတော်ရာလော်ရာနှင့်ကြိတ်ကာလွေးတက်ကြသည်ယခုခေတ်ကာလမှာအဝက်လှလှဝဲရဖို့ရန်ဈေးများစွာမကုန်ကြပေမိဖို့၌စီမံတက်၍မပြင်းမရီလင်လဲထိုများလောက်ကုန်ကြဖို့မရှိပေလောက်ကန်ရှာဖွေခြင်းသည်ချမ်းသာစွာဝဲစင်စားသုံးဖို့ဖြစ်သည်အငတ်ခံ၍ကစူဆောင်းရှာဖွေခြင်းကိုမပြုကောင်းပေအဖိုးမကုန်ကြဖို့သာတတိပြုဖို့လိုသည်ရုပ်ရှင်ဝါသနာပါကတလားလျင်ဘန်တကျင်းဟုဇီကံထားရမည်ဥရောပအမေရိကတိုက်သားများသည်ထိုကဲ့သို့ဇီကံထားကြ၏ဇီကံထားခြင်းမှာအခက်လျောက်မကြည့်မဖြစ်တဲ့ကဲ့သို့ရုပ်ရှင်များမှာဘုသူတအကြအမြင်ကိုတိုးစီသောကြောင့်ဖြစ်သည်မြမပြည်ရုပ်ရှင်များမှာကမကြည့်ဘဲမနေကောင်းသောအရာများမဟုတ်ပေသို့သောအပျော်ဆိုသည်မှာအသင့်အတင့်လူမှန်ကခံစားခွင့်ရှိသဖြင့်စည်းကမ်းထား၍ကြည်လူကအပြစ်ဆိုပွဲရာမရှိပေကျွန်ုပ်တို့ကဲ့သို့ဖြတ်၍ထားက6လကြာလေမေးရော့ပျောက်ပြက်ကရုပ်ရှင်ဆိုသည်မှာရှိသည်ဟုပင်အမှတ်မရတဲ့ကဲ့သို့ဖြစ်နိုင်လေသည်ထို့အခါမကြည့်ရသောကြောင့်ဝင်မလေးတော့ချေခြွေတာခြင်းသည်အရာရာ၌နှီးစနစ်ထားခြင်းပင်ဖြစ်သည်ခြွေတာခြင်းကိုလေ့ကျင့်သူမှန်ကအရာရာ၌စည်းစနစ်ကြသူဤအဖြစ်သူရောက်ရမည်သာဤထိုအလေးကျင့်ကကိုယ်တိုင်မှာပင်စိတ်နှင့်ကိုယ်ကိုအရာရာ၌ထိမ့်သိမ်းစောင့်ရှောက်ခြင်းဖြစ်သဖြင့်အထူးအဖို့ထိုက်တန်လေသည်ချွေတာခြင်းသည်ငွေနှင့်သာပတ်သက်သည်မဟုတ်အချိန်နှင့်လည်းပတ်သက်၏ငွေကိုချွေတာသလိုအချိန်ကိုလည်းချွေတာရလေသည်ငါသည်တနာရီလင်အဘယ်မျှတန်ဖိုးရှိသည်ဟုမိမိကိုယ်ကိုနိုင်နှင့်ဖိုးဖျက်ရလေသည်လက်ဖြင့်လှုပ်သောအခါစားကူလီများပင်ထိုကဲ့သို့အဖိုးဖြတ်ကြလေရာစိတ်နှင့်လောသူတို့မှလည်းထိုနည်းအတိုင်းအဖိုးဖြတ်တင်ကြလေသည်အချိန်ကိုရွှေတာခြင်းအတွက်အဘယ်အချိန်မှအဘယ်ရာကိုလုံမည်ဟုသောလက်ကိုပုံသေးထားရမည်ဟုပြောကြလေသည်ဤကဲ့သို့ထားခြင်းသည်လူမှုရေးရာလွန်စွာများသောဤခက်ဤအခါ၌အခါခတ်သိမ့်တင်လျော်မည်မဟုတ်ပေအကောင်းဆုံးသောဤမှာနေ့စဉ်နေ့တိုင်းပထမရရှိသောအစောဆုံးသောအချိန်မှာအရေးကြီးဆုံးသောအလုပ်ကိုလုပ်ရမည်အဘိမျှလောက်အရေးကြီးသည်ကိုကစောစောကပင်တင်ကြွ၍စဉ်စားတတ်မှတ်၍ထားရမည်ထို့နောက်အားလက်သမျှအချိန်၌ငါဘာလုပ်ရမည်
ဟူ၍စဉ်းစားကအလုတ်ကိုတစ်မျိုးပြီးတစ်မျိုးအလှဲ့ကျလှုပ်ဖို့သာလိုလေသည်ချွေတာခြင်းကိုမဖြစ်နိုင်ဟုမြည်သူမြပြောခွင့်မရှိပေချွေတာသဖြင့်ကြီးပွားချမ်းသာ၍သွားသူတွေများစွာရှိကြလေရာသူသူငါငါလေးကျင့်နိုင်သောအရာကိုအဘယ်အတွက်လေးကျင့်ခြင်းမပြုဘဲနေနိုင်ပါမည်နည်းဟုမိမိကိုယ်ကိုယ်သာမေးဖို့ရှိသည်အချို့သောသူများသည်အသက်ကိုစွန့်၍စီးပွားကိုရှာကြလေသည်ထို့များလောက်စွန့်စားခြင်းပြုဖို့မလိုအပ်ဘဲ3-4နှစ်အတွင်းတကယ်ကြီးပွားချမ်းသာမည်အိမ်မပြက်အစားမပြက်ပင်ပန်းနွမ်းနယ်ခြင်းတစုံတရာမရှိဘဲချမ်းသာမည်ဟုသေချာစွာသိရချေကအဘယ်အတွက်မလုံနိုင်ဘဲရှိပါမည်နည်းထို့လောက်ကိုလို့သူသည်ဆင်းရဲဒုက္ခအနှဲငယ်များရဖို့မရှိရုံမကလို့သောနေမှစ၍တနေ့တခြားစိတ်လက်ပျော်ရွှင်ချမ်းသာဖို့သာရှိသည်ကိုသိရကအဘယ်လိုလုံရပါမည်နည်းဟုစိတ်အားထက်သန်စွာမေးမည်မဟုတ်ပါလောယခုတင်မေးအံ့ယခုပင်ဖြေနိုင်၏အဖြေကတင်ကြိုက်နှက်တသောနေ့စဉ်အပျော်ပါအပိုကုန်ချသည့်အလုတ်ကလေးများကိုယနေ့မှစ၍ချိုးချံရွှေတာပြီး၎င်းတို့အတွက်ကုန်ကြမည်ဇယိတ်ကိုစားရိုက်၌ယနေ့ကစ၍စုဤကကျင်းသည့်ဖြေပင်သည်ဒီချိုးချံခြင်းကလေးသည်အဘယ်မျှလောက်ဝင်လေးပါမည်နည်းဝင်မလေးယုံမကအစပထမရက်အနှဲငယ်ကုန်လွန်သောအခါနေသားကြလျက်ကိုစိတ်နှဖျားချမ်းသာကျေနပ်၍လာဖို့သာရှိလေသည်အသင်သည်ဘောလုံးပွဲကိုလွန်စွာဆွဲ၍နေအံ့ဘောလုံးပွဲရာသည်ကုန်သောအခါအသင်ဘယ်လိုနေပါသနည်းဘောလုံးပွဲရာသည်ပင်ကုန်ပြီဟုစိတ်၌မေးလျော့ဖြောက်ပြစ်ကာဇယိတ်မကုန်သောအခြားအပျော်ကလေးတစ်ခုကိုစီမံကာအိမ်၌ငြိမ်ငြိမ်လေးနေကအလွန်ဆုံးရစ်တက်တက်တပတ်ကြာသောအခါကျင်သားရ၍မတော်ပါလောအသင်သည်အလုတ်ကအပြံမှာဘီယာလေးတလုံးကိုတောက်တက်အံ့တနေ့မြချိုးချံ၍ကြည်ပါဤတနေ့သာချိုးချံပြီဟုစိတ်ကိုနည်းနည်းအချိန်မှစ၍ပိုင်ပါနောက်တနေ့လွယ်၍သွားလိမ့်မည်ထိုအတွက်ကုန်ကြသည့်ငွေကိုစားရ၌စုထားတလကြသောအခါထိုဝန်သည်လေးတော့မည်မဟုတ်ပေစုဆောင်ရ၌မစုတကဲ့သို့သဘောထားရမည်အဘယ်သောအခါဘယ်များရမည်ဟုတွေး၍မနေရငါမှာစိုးရင်စရာဘာမှမရှိအရေးကြုံကငါမှာမိခိုရာကြီးရှိသည်ဟုသောစိတ်တစ်ခုသာထားဖို့လိုလေသည်ထိုအခါမျက်နာမှာကြည်လင်၍လာလိမ့်မည်ကြောက်စိတ်တွေလင်း၍လာလိမ့်မည်စိတ်ဤလွတ်လပ်ခြင်းစီးစိမ်ကိုခံစားရတော့သည်မြည်သူကိုမျှကညဖို့ခဖို့လိုတော့မည်မဟုတ်ပေသိင်းဝင်ွေသည်အဘယ်မျှပင်သေးငယ်စီကမူအပေါ်တစ်ခုအတွက်ကုန်ကြလျက်ရှိ၏။ဒါဖွေဆစေးလေး secret လားဆေးပြင်းလိတ်လားဘိုလာတာလားတင်ပေပါဆေးတန်ဆေးလားအရင်မကြည့်ပဲနဲ့လန်ချာစီးတက်သလားလဖြစ်ရဆိုင်၌အဘယ်မျှကုန်ကြသနည်းစသည်ဖြင့်ဆစ်ဆေးကအနှဲငယ်များစီရှော့ရှာကယော်မှန်းမတိရဘဲပိုက်ဆံပို၍လာလိမ့်မည်ထိုအပေါ်ကိုစု၅ချက်၁၀အစိတ်၃၀ဖြစ်၍လာသောအခါပွားဖို့ရန်လွယ်၍လာလိမ့်မည်အပင်ဆိုင်တက်လျင်အသီးတီးတော်မည်လကလွန်စွာနဲသူသည်အပေပုံတွေးကြံရမည်နည်းငါသည်ဤလကလေးကိုစားသုံး၍နေသည်အပေနှင့်ရက်မြဘယ်လောက်ချွေတာလျင်ငါဤလကကိုသုံး၍မပြတ်ဖဲပွားလန်းတစ်ခုခုမပြတ်ပေဘူးလားငါမယားဘာကိုလုံနေသလဲငါသားသမီးဘောကြော့လုံနေသလား၎င်းတို့အားငါဘယ်လိုအသုံးချမလဲသို့မဟုတ်ဆင်းရဲသူတယောက်အားငါဘယ်လိုခိုင်းလျင်နှစ်ဦးနှစ်ဝဘယ်ပုံကြိုးရှိမည်ဟူသောအကြောင်းများကိုစစ်ဆေးတွက်ချက်ကြည့်လျင်စန္ဒချီကနီလန်းပေါ်၍လာလိမ့်မည်ဆမ်း၍ကြည်ပါလေအချို့သောသူများသည်လာခဝင်ငွေလိုသည်ထက်ပို၏သို့တော်လည်းသေဆုံး၍သွားသောအခါတားမရအတွက်တစုံတရာမကြံရက်ခဲ့ပေလာကတရားကြော်ရလျင်အိမ်၌တားမရမှလဖြစ်ရည်နှင့်ထမင်းနှစ်နှက်ကလွဲ၍တစုံတရာမျှမသုံးစားရ။၎င်းလူသေသောအခါ၌လည်းတစုံတရာမျှမကြံရစ်သည်ကိုတတိယမိလေသည်။ဤလူများသည်တားမရပေါ်၌ရက်ဆက်စိမ်းကားသူများဖြစ်ကြလေသည်။
မိမိကိုယ်တိုင်တူတဲ့အလိုရမက်ကိုလိုက်စားမှုကြောင့်သာသမီသာမယပေါ်၌ဝတရားပြက်ကွက်သူများသည်တကူကောင်းစိတ်အားကြည့်သူများဖြစ်ကြလေသည်လူတိုင်းတစ်ထည်ပင်မဖြစ်နိုင်စေကာမူကျမ်းမာသူမှန်ကမြည်သူမြဆင်းရဲဆုံးလို့ဖို့မရှိပေဆွေမျိုးပေါက်ဖို့အတိမိတ်ဆွေများထံကညဖို့အောက်ကြဖို့မလိုပေအချို့သောသူများသည်မိမိလုပ်သောအလုပ်ကိုကောင်းစွာနိုင်နေသဖြင့်ငွေကြေးကိုလိုလောက်သင့်သထက်ပို့ရကြသည်သို့သောမလွန်လောက်ကြပေငွေဖြင့်အဘယ်အရာကိုမဆိုရနိုင်သည်သို့တော်လည်းအရေးမကြီးသောအရာများကိုလူများသည်ပို၍ဝယ်တတ်ကြလေသည်အချို့ပစ္စည်းများမှာလုံးလုံးပင်အသုံးမပြုရသောပစ္စည်းများဖြစ်ကြလေသည်ငွေသည်အသုံးဆောင်ပစ္စည်းကိုသာရနိုင်သည်မဟုတ်အဖို့အလွန်ထိုက်တန်သောလွတ်မြောက်ခြင်းကိုလည်းရနိုင်လေသည်တို့ဖြစ်လျာငွေကြေးနှင့်ပတ်သက်၍ဘယ်ခါမှပေါ်ဆစွာမလုပ်သင့်ချေမြမလူမျိုးများသည်တယောက်ကိုတယောက်အားနာသဖြင့်အလုပ်ကိုစက်တူလုပ်ကြရ၌အစမှတယောက်ပေါ်၌တယောက်အကောင်းချင်းပြိုင်ကာအမျက်တူတူရှုံးတူတူရရင်ရချင်းငတ်ရင်အတူတူငတ်မည်စသဖြင့်ပေါ်ပေါ်ဆဆပြောဆိုလုပ်ကိုင်ကြရာဆုံး၌ပို၍ဉာဏ်များကောက်ကျစ်သူ၏အစာဖြစ်ကြရလေသည်တို့ဖြစ်လျာငွေနှင့်ပတ်သက်၍အာနာပေါ်ရွက်စွာပြုမှုသူများသည်ကြီးစွာနောင်တရမည်သာမကစီးပွားဆက်ညာစကားညင်းဆိုသူမယားနှင့်နှကိုတီးတာမနေရသည်မြစ်တာပြစ်ချောင်းသည်ဟူသောစကားလိုဖြစ်တတ်လေသည်ချွေတာချင်းသည်တိုးတက်ခြင်းနှင့်အတူစ၍ပေါ်ပေါက်၏လူများသည်နေဖို့ညစွာတုံမိရန်တာဝန်ဖြစ်ကြသောအခါ၌ချွေတာခြင်းအလေးအကျင့်သည်စ၍ပေါ်ပေါက်တက်လေသည်ငွေကြေးမပေါ်မီရှေ့ပဝေတနီအခါမှစ၍ချွေတာခြင်းပေါ်ပေါက်ခဲ့လေသည်ဤကျန်၌ချွေတာခြင်းသည်တိုင်းပြည်အုပ်ချုပ်ခြင်းဆိုင်ရာစီးပွားရေးအကြောင်းအရာနှင့်မသက်ဆိုင်လူတစ်ယောက်စီတစ်ယောက်စီအိမ်တောင်တစ်ခုစီတစ်ခုစီနှင့်သာသက်ဆိုင်လေသည်သို့တော်လည်းတိုင်းပြည်စီးပွားရေးရှင်နေသည်လူဟုသမျှ၏စီပွားရေးအခြေအနေနဲ့ဆက်လျက်ရှိသည်လူတယောက်စီနှင့်ဆိုင်သောပစ္စည်းဥစ္စာကျွဲဝခြင်းသည်တိုင်းပြည်၏ပစ္စည်းဥစ္စာကျွဲဝခြင်းနှင့်အလားတူဖြစ်သည်တိုင်းပြည်၏ကျွဲဝခြင်းသည်လူတယောက်၏ကျွဲဝခြင်းမှထွက်ပေါ်နေသည်လူတယောက်စီတယောက်စီစုဆောင်ခြင်းသည်တိုင်းပြည်ကျွဲဝခြင်းကိုဖြစ်စေသည်လူသည်အစုအဝေးနှင့်နေသောတတဝါဖြစ်သည်တို့ဖြစ်လျာလူတယောက်၏ပြုမှုခြင်းသည်အစုဝေးတစ်ခုလုံး၏အခြေအနေကိုထိခိုက်လေသည်တို့ဖြစ်လျာမချွေတာမတုံဆွဲဖြုံးတီးသူဟူသည်မသည်တိုင်းပြည်ဆင်းရဲခြင်းကိုဖန်တီးသူဖြစ်သည်ချွေတာသူမှန်ကတိုင်းပြည်အကျိုးကိုဆောင်သူပင်ဖြစ်သည်ဖြုံးတီးသူမှန်ကတိုင်းပြည်၏ရန်သူမှတ်ရမည်ချွေတာခြင်းသည်လူတော်ဘာတို့၏တန်တန်၌ဓမ္မရာသဘောတရားမဟုတ်ချွေတာခြင်းသည်အတိအလိမ်မှာပညာဉာဏ်အမျှော်မြင်မှထွက်ပေါ်သည်လူများသည်စဉ်စားဆင်ခြင်ညာပွင့်လင်း၍လာသောအခါကြမှချွေတာဖို့တည်ကြသည်လူဤဓမ္မရာစိတ်ရင်သည်ချွေတာခြင်းမဟုတ်သုံးဖြုံခြင်းဖြစ်သည်သုံးဖြုံခြင်းသည်ပါရင်စိတ်ဖြစ်သည်ထို့နောက်မှချွေတာဖို့ကိုတည်ကြသည်အိသေလလူမျိုးများသည်အီဂျစ်ပြည်မှကာနန်ပြည်သို့ပြန်ကြရာကန္ဓာယတောတွင်၌နှစ်ပေါင်း300တလဲလဲနေစဉ်တရံသောအခါ၌စာရေးကပါရှားသဖြင့်မန္နာခေါ်သောမုတ်ကိုထာဝရဘုရားသည်ကောင်းကင်မှချ၍ပေး၏အစာဦး၌တနေ့စာသာချ၍နေ့ပညစာအပူမကောက်ဘဲလက်တလောစားဖို့သာကောက်ကြသည်ထို့နောက်လောဘတက်ကားနေ့ပညစာအပူကောက်ကြသည့်အတွက်မန္နာပျောက်ွယ်သည်ဟုကျမ်းစာစကားရှိလေသည်ထိုစကားသည်လူတို့၏ဓမ္မတာစည်ရင်ကိုပြသည်ထိုဓမ္မတာစည်ရင်ကအခြားမဟုတ်အစာဦး၌ချွေတာရမှတ်မသိနေပညာစာတုံမိရမမသိရသမျှကိုစားသုံးခြင်းဖြစ်သည်ထိုနောက်မှအကြောင်းတစ်ခုခုအကြောင်းမန္နာမှာအကျနေပါဆုပ်ယူလျာချွေတာဖို့တတိယပြီးနေပညာစာတုံမိရမှန်တည်ကြလေသည်စင်ဆက်မှာနေပညာစာတုံမိထသဖြင့်မန္နာကွယ်ခြင်းမဟုတ်ကွယ်လွန်ခြင်းရောက်မှတစတစဆုပ်ယူ၍လာသောအခါတုံမိချွေတာဖို့တတိယကြခြင်းဖြစ်သည်အရင်ဆိုင်များသည်နေဖို့ညစာသူမိရမှန်မတိကြသေးပြီ။များလက်နဲ့နဲ့တနေ့စာတို့ကိုတနေ့လိုက်လံ
ရှာဖွေစားတောက်ချသည်စားတော့ရမကုံနိုင်မှသာနက်ဖြန်အတွက်ကြံရှိလေသည်တမင်ချွေတာတုံမီခြင်းကမဟုတ်ပေရှေးကဘာဦးအရင်ဆိုင်များသည်လဲဂူများတွင်းများ၌နေထိုင်ကပင်လယ်ကမ်းခြေမှတာငါခရုများကိုတော်၎င်းတခြားသားတိရစ္ဆာန်များကိုတော်၎င်းဖမ်း၍စားကြ၏နေဖို့ညစာထားရမှန်မသိကြပေဘေယာကိုမျှစူဆောင်းတုံမီခြင်းမပြုကြပေတုံမီခြင်းမပြုသောသူသည်တနှစ်တနိုင်ဆွေမျိုးပေါက်ဖော်အတိမိတ်ဆွေများထံခိုကတ်တောင်းရန်၍စားရသောအခါနှင့်ဧကံတွေ့ရမည်မှာမလွဲပေဖြစ်သည်စိတ်သဘောထားချင်းမြတ်သူများသည်မိမိတို့ကိုယ်ပိုင်ပစ္စည်းမှတပါအခြားမည်သူ၏ပစ္စည်းကိုမျှစားသုံးမိဝဲခြင်းမပြုကြပေတို့လူမျိုးများအားတစ်စုံတစ်ယောက်ကငွေကြေးကိုအလကားပေးသည့်အခါအောက်ကြသည်ဟုသဘောထားကြလျက်မခံချင်းစိတ်ပေါ်ကြလေသည်ထိုကဲ့သို့သောလူများမှာမတော်တဆငွေကြေးလိုသည့်ဖြင့်ချစ်ခင်သောမိတ်ဆွေတစ်ယောက်ကထောက်ပံ့လိုသည့်အခါငွေ90တရာကိုအလကားယူပါဟုပြော၍ပေးလျင်စိတ်ဆိုးမှဆိုးရသောကြောင့်ငွေ90တရာငါမှပိုနေတယ်မင်းခတ္တသုံးချင်သုံးနောက်တော့ပြန်ပေးတာပေါ့ဟူသောစကားမျိုးနဲ့ပေးရလေသည်၎င်းကိုယ်တိုင်ကလည်းဘယ်ခါမျှ၎င်းယူဖို့စိတ်မရှိယူလင်ပြန်၍ဆက်ဖို့စိတ်ရှိသဖြင့်ငါမင်းငွေကိုပြန်ပေးမည်ဟူသောစကားနဲ့လက်ခံလေရှိသည်မြမလူမျိုးများမှာကထိုထုံးစံမျိုးမရှိပေအလုတ်ကန်လုံနိုင်လျက်မလုတ်ဖဲစားသူသည်အများနှင့်စပကြီမှဆန်စပါးများကိုခူးယူသုံးဆွဲသူနှင့်တူသည်လူမှန်သမျှအလုတ်ကိုလုံရသည်လက်နှင့်မလုတ်လျင်ဥကောင်းနှင့်လုံရသည်ကိုယ်နဲ့မလုတ်ကစိတ်နဲ့လုံရ၏အများအကျိုးစီးပွားကိုတနည်းနည်းနဲ့ဆောင်နိုင်သူဖြစ်ရလေသည်သို့မဟုတ်ခြေကငားငယ်တို့ကိုစားမြူသောငမန်းနှင့်တူပေလိမ့်မည်လူများသည်တဦး၏အကျိုးကိုတဦးဆောင်ကြ၏အများအကျိုးအတွက်အလုတ်ကိုလုံကြသည်မလုတ်ဖဲစားသောသူသည်ရှက်ဖွယ်အကောင်းဆုံးဖြစ်သည်မိဘဆွေမျိုးများချမ်းသာသဖြင့်အလုတ်မလုတ်ဖဲနေရ၌ရှက်เสียရမရှိငါမိဘလှုပ်စာကိုငါစားသည်ဟု၍ပြောကြပေလိမ့်မည်မိဘလှုပ်စာသည်လည်းမိဘသာပိုင်သည်မဟုတ်လူတို့၏အဆုအဝေးအတိုက်အဝန်းတစ်ခုလုံးနှင့်သက်ဆိုင်လေသည်တို့ဖြစ်လျာအခြားသစိမ်းများကိုမိခိုတမွေးသူနှင့်မခြားရှက်ဖွယ်ကောင်းသည်အလုတ်သည်ဝင်လေခြင်းလည်းဖြစ်သည်ဒဏ်ရာရခြင်းနှင့်လည်းတူသည်ဂုံတေးကိုလည်းဆောင်၏စိတ်လက်ချမ်းမြေ့တာယာချင်းကိုလည်းဖြစ်စေသည်အလုတ်ကျန်းဖြစ်ခြေကဆင်းရဲခြင်းနှင့်ထွန်တွဲ၍နေသည်သို့တော်လည်းအလုတ်ကိုလွတ်၍နေသောသူတယောက်ကိုမြင်ရခြင်းသည်ဂုံသည်ရှိဆုံးဖြစ်သည်ဤလောကကြီးတစ်ခုလုံးသည်အကွက်ဖြင့်တိုးတက်၍နေသည်လောကရတစ်ခုလုံးသည်အလုတ်လွတ်၍နေ၏နေလာနှက်ခတ်တာယာတို့သည်အချိန်မှန်အလုတ်လွတ်၍နေကြ၏ရေမြေလေမီးတို့မှစ၍အဆုံးမရှိသောအာကာသကြီးပင်အလုတ်လုတ်လျက်နေသည်လှုပ်ချင်းသည်လှုပ်ချင်းဖြစ်သည်လှုပ်ချင်းသည်အသက်ဖြစ်၏လောကရတစ်ခုလုံးလှုပ်လျက်ရှိသည်ငြိမ်သက်ချင်းသည်တည်ချင်းဖြစ်သည်လောကရတစ်ခုလုံးမလှုပ်ရှားငြိမ်၍နေချေကလောကရကြီးတစ်ခုလုံးပျက်စီးရမည်လောကရကြီးတစ်ခုလုံးမှာအငယ်ဆုံးသောမြူတို့သို့တိုင်အောင်တုံလှုပ်လျက်ရှိသည်တုံလှုပ်၍နေချင်းသည်အသက်ဖြစ်သည်တုံလို့၍နေခြင်းမှအသက်ထွက်ပေါ်လာသည်လှုပ်သောကြောင့်အသက်ဖြစ်၏အသက်ဖြစ်သောကြောင့်လှုပ်၏လောကရတစ်ခုလုံး၏တုံလှုပ်ခြင်းသည်လောကရကြီးကိုမပျက်စီးအောင်ထောက်ပံ့၍နေသည်ရကန်းရှယ်တကဲ့သို့ရှယ်၍နေ၏စောရုပ်ပျက်စီးခြင်းကိုလှုပ်ရှားခြင်းသည်ပြန်၍ဗန်ဒီပြုပြင်လျက်ရှိ၏ပထဝီမြေကြီးသည်အမြဲအလုတ်လုတ်သဖြင့်ကြောက်တံများတပ်ပင်များကိုဖြစ်စေသည်မိုးလေတို့သည်အချင်းရာသည့်အတိုင်းအလုတ်လုတ်၍နေကြသည်ပိုးမွားတရိတ်ဆန်များလည်းလုံးမှစားရ၏ထိုကဲ့သို့အမြဲလုတ်၍နေသောလောကရကြီး၌အလုတ်မလုတ်သောသူများသည်အလုတ်လုတ်သောဆက်၏အသွာအလာကိုအနောက်ရှက်ဖြစ်စေသောအပိုတရဝါဖြစ်သည်ဆက်ကိုအနောက်ရှက်ပြူသောအညစ်အကြေးနှင့်တူသည်ကြီးကျယ်သောအရာဟုသည်များသည်အလုတ်မှထွက်ပေါ်၏ပညာဉာဏ်ကြီးသူသည်အထူးပုံမူ၍လောက်ကြသူများဖြစ်လေသည်ကြော်စောသောစာရေးဆရာသည်စာကိုများစွာရေးရ၏စိတ်အလုပ်ကိုများစွာလုပ်ရ၏ကြော်စောသောပကြီးဆရာသည်တစ်ခုတည်းသောရုပ်ပုံဖြင့်ကြော်ကြသည်မဟုတ်
ကောင်းသောရုပ်ပုံများစွာတို့ကိုရေးသူဖြစ်လေသည်အဒီဆန်ကဲ့သို့များစွာသောအသက်အဆန်းအသုံးဆောင်များကိုထွင်တော်သူများသည်အိပ်ပြက်ခံကကိုရောစိတ်ရောလက်ရောဥကောင်းရောလောက်ရလေသည်မိဘအမွေနှက်ကိုခံယူကစည်းစိမ်ရက်သူမြောက်ပင့်သူများ၏အလယ်၌ကြည်နူးကငါကဘုံချင်းကန်ချင်းဖြစ်သည်ဟုမှတ်ထင်၍နေသူများသည်အလုံးမလုံးပဲငတ်၍နေသူများထက်ကြက်တည်းရုပ်၏အကြောင်းမူကားငတ်၍နေသူများမှမလုံသောကြောင့်မစားရသူဖြစ်သည်မလုံပဲစည်းစိမ်ခံ၍နေသူများမှမလုံပဲစားသူဖြစ်သည်မိဘအမွေနှက်ကိုမြောင်များစွာရသူသည်လူပိုများဖြစ်ကြသည်၎င်းတို့မှာအလုံးမလုံရသောကြောင့်အစွမ်းတတ္တိအည်အချင်းလဲကင်းမဲ့ကြလေသည်အလုံးသည်အကြံဉာဏ်ဝရိယကိုတိုးစေသည်ယောက်ျားသည်မိမထက်အစွမ်းတတ္တိအရေးချင်းပူ၏ပို၍ထုခဲ့၏ထိုထုခဲ့ခြင်းကအခြားကြောင့်မဟုတ်ကဘာဥခါမှစ၍ယောက်ျားသည်တမရသဘောတရားအရာအိမ်မထွက်ခွာ၍အလုတ်ကင်ရှာကြံတိုက်ခိုက်ကြရသည်အလုတ်သည်စက်တိုက်ခြင်းနှင့်တူသည်လောကစက်ပွဲ၌စက်တိုက်ကောင်းသူနိုင်သည်စက်တိုက်မကောင်းသူတို့မှရှုံးကြသည်တေကျပစ္စည်းကြရလေသည်လူတော်ဘာတို့မှာအကြံဉာဏ်ပညာယခုလောက်တိုးတက်၍လာကြသည်မှာအလုတ်ဤအစွမ်းဖြစ်ကြောင်းမမြင်နိုင်ပေအလုတ်လုတ်၍ပစ္စည်းဆုံးရှုံးစေကမူမလုတ်သူထက်အကျိုးပိုရှိသည်အကြောင်းမူကားမလုတ်သူမှာကိုတွေ့အသည့်မရှိလုတ်၍ပစ္စည်းဆုံးပါသူမှာကိုတွေ့အသည့်တစ်ခုခုကိုရနိုင်သည်ရာဇဝင်၌ထင်ပေါ်ကျော်ကြားကြီးမားသောနမဲဟုသည်မြသည်အလုတ်ကိုမြောင်များစွာလုတ်သူတို့၏နမဲများဖြစ်ကြသည်အလုတ်သည်ဘယ်များပင်နှိမ့်ကြစေကမူဂုံချစ်သည်ရှိသည်ပကြီးစရာဘီတုကာစရာဆက်စရာဓာတ်စရာစိုင်းစရာများ၏အလုတ်သာဂုံရှိသည်မဟုတ်ထိုထက်တန်းလူများအထက်တန်းလုတ်ကိုလုတ်ကန်နိုင်ဖို့ရန်အခြေအနေတို့ကိုဖန်တီး၍ပေးသောအခြားအလုတ်သမားများမှလည်းအလုတ်၏ဂုံသည်အထက်တန်းစားများနှင့်မချပေဇပွဲကလထိုင်လုတ်သောလက်သမားသည်စာရေးဆရာအတွက်စာရေးချင်းအလုပ်ကိုလုပ်နိုင်ဖို့ရန်အခြေအနေကိုဖန်တီး၍ပြီတို့အတွက်၎င်းလက်သမား၏အလုပ်သည်လည်းကြီးကျယ်လေသည်ဘယ်အလုပ်မှလောကမှာမသိငယ်ဘယ်များပင်အလုပ်နှိမ့်ကြစေကမူဘယ်များပင်ကြမ်းတမ်းသောလက်အလုပ်ဖြစ်စေကမူဥကောင်းနှင့်တွဲမိကနှိမ့်ရာမှမြင့်ရာသို့ရောက်၏ထူးချွန်သဖြင့်ကြီးကျယ်၍လာသောအခါအလုပ်ကြီးဖြစ်၍လာလေသည်municipal အလုပ်သည်တင်းငယ်လင်လွန်စွာအောက်ကြ၏ municipal များကကြီးကျယ်စွာလှုပ်သောအခါကြီးကျယ်၏တို့ဖြစ်လျာ municipal လူကြီးများကိုဂျာရူဝါလာဟုမည်သူမျှခေါ်မည်မဟုတ်ပေစင်စစ်မှာဂျာရူဝါလာမေရေတမားကြီးစားပင်ဖြစ်သည်လမ်းမကိုရှောက်ခါပဲလော်ပဲကြားလော်ဟုအော်၍ရောင်းသောအခါတင်းငယ်၏ဖို့တည်၍လက်ကားပေးသောအခါကြီးကျယ်လေသည်စင်ဆက်မာကပဲကြီးလော်တဲ့ပင်ဖြစ်သည်လင်ငယ်တစင်းနှင့်ငါးတွေငရံတွေကိုတကောင်ချင်းမြသောတန်ငါကြောမွဲ့နှင့်အင်းတကြီးသည်အလုတ်ရင်းမှအတူတူပင်ဖြစ်သည်တန်ငါတဲ့ပင်သို့တော်လည်းအင်းတကြီးမှရေပိုင်ဝန်တောက်များနှင့်အယောတွင်စကားပြောနိုင်ကြလေသည်တို့ဖြစ်လျာဘယ်လုတ်ကိုမှရွေးဖို့မလိုဘယ်အလုတ်ကိုမဆိုလုတ်ပဲမြပင်ရစေကမူတန်း၍စားကစုတက်ကအလုတ်ကြီးကျယ်၍လာမည်ကမလွယ်ပေလောက၌ကြီးပွားဖို့ရန်လွန်စွာလွယ်သည်ဤသူမဆိုကြီးပွားနိုင်၏ပညာတက်မှကြီးပွားရမည်မဟုတ်ပေဥရောပအမေရိကန်တိုင်းများ၌ပညာမတက်ဘဲကြီးပွား၍နေသူတွေမြောင်များစွာရှိကြသည်မြန်မာပြည်မှာလည်းဆယ်တန်း IA BA မအောင်လျင်လူဖြစ်ရှုံးတော့မည်အလားကြောင်းကိစ္စအတွက်လူတိုင်းမှာဝင်လေးရနေသည်လောက၌ကြီးပွားလိုကရိုးရိုးအလုတ်လုပ်ဖို့သာလိုသည်အလုတ်ရဖို့မှလည်းမခက်ငွေရင်းတစ်ချက်နှစ်ချက်ရှိလျင်အလုတ်ရနိုင်သည်ကိုပိုင်လွတ်လပ်သောအလုတ်ကိုရနိုင်သည်ရသောအခါတမှုမြက်လျင်နှစ်ပြားသုံးပြားစုကတလအတွင်အရင်းငွေတိုး၍လာလိမ့်မည်ထို့အခါအလုတ်မတိုးဘဲနေနိုင်ပါမည်နီဒိုနီတူစွာအလုတ်တိုး၍ကြီးလျင်ပို၍စုနိုင်မည်ပို၍ကြီးပြန်အောင်မည်ထိုထက်ကျင်းသေးသောဤဘယ်မှရှိမည်နည်းပစ္စည်းချသည်မှာမိုက်ခြင်းမှားခြင်းမော်ကြွားခြင်းလော်မာခြင်းမကြမ်းမာခြင်း
တရားတစ်ပေါင်ဖြစ်ခြင်းများကြောင့်ဖြစ်ကြလေသည်မကြမ်းမာခြင်းသည်လည်းလောမမိုက်မားခြင်းကြောင့်ပို၍များသည်လောဘနှင့်ရိုးရိုးမှန်မှန်လွန်စွာအလင်မလိုပဲလောကံကကြီးပွားချမ်းသာမည်မလွယ်ပေပညာကိုများစွာသင်ယာရုကြီးများကိုယသုံးစားပျော်ပါလောမမိုက်မားတရားလုတ်ကင်းတတ်ကြသည်ထို့အခါတနည်းနည်းနှင့်ပြည့်ပြားကြလျာပျော်ခဲ့ဖြုံးခဲ့ဘူးသောအချိန်ကာလများကိုဖူးပွေ့လက်တင်ပြန်လည်တွေးတော့ကတံဝေကရသည့်အခါများကြုံလာတတ်ကြသည်၎င်းတို့မှာအလုတ်ကိုင်းဖြောင့်၍နေသည့်အခါ၌အပေါင်းသင်ဆက်သွယ်တို့နှင့်ခင်မင်သောလူကြီးလူကောင်းများကိုအားကိုးပြုကာဤတသက်မှာတစုံတရာဖြစ်နိုင်ဖို့မရှိတစ်ဆင့်တစ်ဆက်တိုးတက်ကြီးကျယ်မြည်ကိုသာတင်ကြွ၍တွေးတော့ကမတော်တဆဖြစ်လာမည်အနောက်ရှက်တို့ကိုကလာလာမျှမတွေးဘဲအတုံးစားပျော်ပါဖြုံးတိ၍နေတတ်ကြသည်ထိုကဲ့သို့သောအမိုက်ထဲမှမွေထွက်သကဲ့သို့မိမိတို့ပြုမှုပျော်ပါသုံးစားခြင်းတည်းဟုသောအမိုက်ထဲမှအနောက်ရှက်တစ်ခုခုထွက်ပေါ်၍လာတတ်လေသည်ထိုအနောက်ရှက်များမှာအသွင်အားဖြင့်ဆိုသောအစ၌မကြီးကျယ်တတ်သဖြင့်အရေးမထားဘဲနေတတ်ကြသည်သို့သောမွေပွေးမှန်ကအဘဲမြသေးငယ်စေကမူစေနိုင်လေသည်ထိုမွေစိုးသည်ကတက်ကြွသောစိတ်ကြောင့်အရေးရောက်သောသူတယောက်ယောက်နဲ့မတင့်မတင့်ဖြစ်ခြင်းစကားတလုံးမှားခြင်းလက်ဟင်းမှုတစ်ခုခုဖြစ်ခြင်းစိတ်လိုက်မှန်ပါပြုမိခြင်းအပျော်ထဲမှအစိတ်တင့်ခြင်းစသည်များဖြစ်တတ်သည်ထိုကဲ့သို့ဖြစ်သည့်ဖြင့်ခြေချော၍ကြာသောအခါလေထဲတွင်စောက်ခဲ့သောတိုက်အိမ်ကြီးများသည်အကုန်စင်ပြိုပြက်ကာရိုးရိုးသားသားလောကန်ကြံစီဖို့စိတ်များလွင်ပါကွယ်ပြောက်၍သွားတက်လျာအရင်ကသုံးဆွဲပျော်ပါခဲ့သောအခြေအနေမျိုးကိုပြန်၍ရောက်ဖို့ရန်မယုတာသောအလုပ်များကိုလှုပ်တက်ကြသည်ဒုတိမဟုတ်အယံထင်ရကိုလှုပ်တက်ကြလေသည်ဒုလူမျိုးမှာကြီးပွားလန်းပိတ်လျက်လူဖြစ်ရှုံးကြသည်ရောင်ပေပေနှင့်တောင်မရောက်မြောင်မရောက်ဖြစ်၍လဲနေတတ်ကြသည်အစိုးရမူတန်းအလုပ်ကိုမလုပ်ဘဲအခြားအလုပ်များကိုလှုပ်ကြသူများလဲကန့်စွတ်မိ၍ကြီးပွားသည့်အခါစား၍မကုန်မား၍ကုန်သည်ဟုသောစကားအတိုင်းဖြစ်လျက်ပျက်စီးကြသည်မြမလူမျိုးများမှာအတော်တန်ကြီးပွားပြီးနောက်ပြန်၍ပျက်စီးကြသည်မှာအကြွားနှင့်မာအသုံးအစားများကြောင့်ဖြစ်တတ်သည်ရန်ကုန်မြို့၌မြမလူမျိုးတဲမှလူချမ်းသာဟု၍ပြောပါလောက်အောင်မရှိကြပေတထေးဟူသောနာမည်ကိုယူကာအရာရာ၌ထင်ပေါ်ကြော်ကြား၍နေသူအနှဲငယ်တို့မှလည်းနာမည်သာရှိကြသည်အကြောင်းမူကားကလားလူမျိုးများတဲ့၌ယခုကြော်ကြလက်တထေးခေါ်ခံ၍နေသောမြမလူမျိုးများထက်ကြော်ဝသူမြောင်များစွာတို့မှနမယ်မပေါ်သေးငယ်သောအခန်းငယ်လေးများမှကုန်ပစ္စည်းများကိုကြက်အောင်လောင်လျက်လုတ်ကင်ရောင်းဝယ်၍နေကြသည်အဝတ်နှင့်အစားမှ၎င်းတို့ထံ၌လာကစားအလုတ်လုတ်သောသူများနဲ့များစွာမချားနာကြပေမြမလူမျိုးတို့သည်ရန်ကုန်မြို့32လမ်း32လမ်းရှိမထင်ရှားသောကလားဆိုင်တဆိုင်လောက်အလုတ်ကြီးရှည်ကတထေးတရားဟုအခေါ်ကံကဟူးဟူးကြော်လျက်တထေးလိုနေတထေးလိုစားလိမ့်မည်ဒို့ဖြစ်လျာလမဲကြော်သလောက်အပြင်အလုတ်များလျက်အတွင်းကိုပိုင်အလုတ်လေဟင်ပြီးပစ္စည်းဖို့လမ်းတွေမှာပေါ်ပေါက်၍လာလိမ့်မည်ဒို့ဖြစ်သောကြောင့်ကျွန်တော်တို့လူမျိုးများမှာမကြမကြပစ္စည်းကြရလိမ့်သည်စစ်တထေးအလုတ်သည်မြမလူမျိုးတို့၏အကြီးဆုံးသောအလုတ်ဖြစ်သည်ထိုအလုတ်များမှာလည်းအလုတ်ထက်နမေကပို၍ကြည်တတ်သည်ဝေဝင်ထွက်စင်းအင်းမှလည်းမသေးချသဖြင့်အတုံးမှမှန်းကျင်နဲ့တုံးကြသည်လူတန်းပေကန်းချင်းများကိုလည်းမှန်းကျင်နဲ့လှုပ်တက်ကြသည်တို့အတွက်ပျက်စီးကြလေသည်မပျက်စီးလျင်လည်းမသေးမရှင်နေတတ်ကြသည်တတိခေါ်ခန်းသူမှကအနေအစားမလျှော့ကြပေတို့အတွက်မြမတတိများမှလာကအကြီးကျယ်ပေးရသောလက်အောက်သားများကိုမထားနိုင်ကြပေလက်အောက်သားများမှာလကမလုံလောက်သဖြင့်ခိုးဝှက်ကြရလျာပျက်စီးခြင်း၏အကြောင်းတရက်ပင်ဖြစ်သည်ဥရောပတိုင်းသားများမှာအလုတ်ဤကြီးကျယ်ခြင်းသည်အဆုံးမရှိပေကြီးလေလေတိုး၍ကြီးလေလေဖြစ်အောင်လုံနိုင်ဖို့လိုကြသည်ဂျပန်ပြည်မစ်ဆစ်ကုန်တယ်ကြီးများသည်လည်းနှစ်ပေါင်း300ခန့်ကြာခဲ့တော့လဲမပြည့်မစည်းတက်လျက်ပင်ရှိနေကြသည်
ကျွန်တော်တို့လူမျိုးများမှာကြီးမြင့်ခြင်းဤဒဏ်ကိုမခံနိုင်သည့်အလားအတော်လေးကြီးပွားလျင်ဆုပ်ယုပ်ပျက်စီးကြရလေသည်ဤကအတွက်မရှိခြင်းကြောင့်ဖြစ်သည်အတွက်မရှိပါဟူသောစကားသည်မြန်မာပီသောစကားဖြစ်သည်မတွက်မချက်ဖဲငွေကိုဆုပ်ယူကသုံးတတ်ကြသည်ဒီစထရိတ်တောင်းနယ်များ၌တတိကုံတဲ့လှုပ်၍နေကြသူများနဲ့ရန်ကုန်မြို့သို့လာရောက်သုံးဖြုံးသူတွေရောင်များစွာရှိကြသည်မသုံးလျက်ငွေရှင်ဖြစ်သည်အယံမသုံးသူများသည်တိုက်တာအဆောက်လေယာမိုးမြေတို့၏ပိုင်ရှင်များဖြစ်ကြမှာမြည်သူများမငင်းနိုင်ပေအချို့သောမြန်မာလူမျိုးများမှာအတိတ်နဲ့အနာဂတ်မရှိစုပ်ပန်သာရှိ၏လက်ငင်းစားဖို့သုံးဖို့သာတည်ကြ၏နောင်ခါလာနောင်ကာစေအရေးမကြီးဟုမှတ်ထင်ကြလေသည်အများတို့မှာအိမ်မက်နဲ့ဘေးဒင်းဆရာကိုသာယုံကြည်စိတ်ချကာတွက်ကိမ့်မချပဲအလုတ်ကိုလိုကြသည်အလုတ်ကိုချဲကြလေသည်တရံသောအခါ၌အလုတ်တိုက်ရှင်တယောက်ထံဘေးဒင်းဆရာတယောက်ရောက်လာသည်ထိုတိုက်ရှင်မှာအလုတ်ချဲဆဲဖြစ်၍နေသည်ငွေရင်းကြေးရစ်မှာချဲသလောက်မကြီးကျယ်တော့လဲဘေးဒင်းကိုယုံကာ4000တန်မော်တော်ကားကိုအားပေးအားမြောက်ပြုသောပွဲစားကြောင့်ဝဲ၍စီသည်ဘေဒင်ဆရာကိုမေးရ၌ဘေဒင်ဆရာနှင့်စကားမတက်ဖြစ်ရာဘေဒင်ဆရာကအမှန်တိုင်းကိန်းကြကိုဟောလိုက်၏ဤနှင့်မကုန်မီအကြီးအကျယ်ပစ္စည်းမည်ဟုကိန်းရဆိုရာရေမောကြလျက်ဘေဒင်ကားမြဤလိုမဟောဟုပြောပြသည်ဘေဒင်ဆရာမှာစိတ်ဆိုးသဖြင့်အမှန်တိုင်းဟောလိုက်ခြင်းဖြစ်သည်လက်လာဘများစွာရသောအခြားဘေဒင်များကအကြိုက်ကိုဟောကြသည်မကြမီစိတ်ဆိုးသောဘေဒင်ဆရာဟောသည့်အတိုင်းဖြစ်၍သွားလေသည်ပျက်စီးခြင်းဤများစွာသောအကြောင်းရင်းများတွင်အတော်ကလေးကြီးပွား၍လာသောအခါအကျိုးလိုလားဟန်နှင့်အကြံပေးညံပေးသလိုကိုကြီးစောင့်ရှောက်သလိုပေါ်ပေါ်၍လာသောလူကပ်ပါးများဖြစ်ကြသည်ခမည်းအခြေနေဘာလို့ကားတစီမဝယ်သလဲဖျားလာကြည့်ဟောရီကာဟာဘယ်လောက်တင်ရင်ရတာပဲစသည့်စကားမျိုးနှင့်ဆွဲတက်လျာထိုဆွဲမျိုးမှာလက်တလောဝင့်ဝါလိုသောသူတို့၏စိတ်ကိုလည်းလက်တလောမြင့်၍ပေးရာရောက်သဖြင့်ယုံကြည်လိုက်မှယုံမျှမကလိုလားခင်မင်သောအဆွေခင်မောအရင်းချဖြစ်သူပင်ရောက်ကြသည်၎င်း၏အကြံကြောင့်ပျက်စီးသောခါ၌ကကူညီရမည်ဆိုသောကြောင့်ကြက်ပြောက်ငှက်ပြောက်ပျောက်တတ်ကြသည်မိမိတို့မှရှိလျင်လည်းပေးရကမ်းရမှဆိုသဖြင့်မရှိစကားကိုသုံးလေရှိကြသည်အချို့သောသူများကစင်းရဲရာမှပြောင်းလဲလျက်အခြေအနေကလေးပြောင်းလဲ၍သွားသောအခါစိတ်ကြီးဝင်လျက်ဥကောင်းကိုမော၍မယင်းဆူရင်းများကိုပင်မမြင်တတ်ကြထိုစိတ်နှင့်ပင်ပျက်စီးတတ်ကြလေသည်ကြီးပွားချမ်းသာအောင်လှုပ်ချင်းသည်ဆင်းရဲအောင်လှုပ်ချင်းထက်ပို၍ပင်ပန်းသည်မဟုတ်ပေကြီးပွားတိုးတက်ရန်အားသည်ဝရိယနှင့်ချွေတာခြင်းဖြစ်သည်ကြီးပွားလိုလျင်မြည်သူကိုမျှမကြောက်ရမြည်သူကိုမျှလည်းမချောက်လန့်ရပီမိုနေနီတီမကြီးပွားတွတ်တွေလာသောအခါ၌တိုးတက်ကြောင်းအများမသိအောင်အိန္ဒြေရရငြိမ်ငြိမ်သက်သက်နေတတ်တော်သူသည်ပျက်စီးရှင်ဖြစ်ကြ၏တသောချမ်းသာကတသိန်းချမ်းသာသည်ဟုမှတ်ထင်ရလောက်အောင်ပြောင်းလဲသူများမှလျင်မြန်စွာပြတ်တက်လေသည်မိမိမှရှိသည့်ထက်ပုံမိုသည်ဟုထင်မှတ်အောင်လှုပ်သူများသည်မိမိနှင့်တန်သည့်ထက်ပုံမိုသုံးဆဲသူများဖြစ်ကြလေသည်ပုံမို့သုံးဆွဲကတိုးတက်ခြင်း၏အရှိန်သည်အပေမှာအားရှိပါတော့မည်နီ။